Emmanuel Chronicle Mat those at Dip Mingwe, Nanakai Bribaka, the Lue Seaman Kanguemu Renet Jasin in it, the Masibaye, Ludu yet Kanai Zuan look, me be tare, Moemaka, the Rim Mingwe Samaligo, Pajabi Mapiparisha. Natana Segunet, Sangaza, Dagabalon, Limiazo, Bian and get it, go with Gooset Yoga, Gaviga, the Manning Angule Yaket Kera Pipare. Say yon lo yon wit yanayara, Kongdue Mut, Dwala Muri Poma. Joe Muret, Sigan the Machadri, Chama Kera. Yurima, Dwala Mukan the Chadri, Topia, Chama Kera ne. Neza Kondueri, yes, sign Luke Niba Pikea Riga. See why you did that it, Tiga Muri, Pipazi Gabi. Anything up, Suya Ninet. Better take up when we need it, Midazu, we go top and jib it, season two. No sound be mele. Kongjas yet near the Lara. When we just in Lara Riet Dango, Kami loved it, Chini Muro, Miaoshi, Nanga Babu.2021ခုဖြစ်ကဗီတကူပုံမိုးဆိုးရွားတဲ့စီးပွားရေးထိခိုက်မှုပျက်စီးမှုတွေကနှစ်ထောင်နှစ်စက်တစ်ဖေဖော်ဝါရီလရဲ့နေ့ဆီယနာသိမ်းမှုနောက်ပိုင်းမှာပုံမိုးကြီးမားတဲ့ပြဿနာတွေတရားမှုတွေဇက်တိုက်ဆိုသလိုကြားရောက်လာခဲ့တာဖြစ်ပါတယ်။လက်နက်ကိုင်းပြပခါတွေဖြစ်ပွားလာခြင်းကနေလောက်ကိုင်းခွင့်လန်းစိုက်ပျိုးရေးမွေးမြူရေးလုပ်ငန်းတွေကိုတိုက်ရိုက်ထိခိုက်စေတာစစ်ဘေးတန်းရှောင်နေရတာကြောင
ရဲစက်ကုံသွေးတာစီတွေခီလမ်မလုံးကျုံမှုတွေကြောင့်လွဲကူစွာမတင်ဖို့နိုင်တဲ့ခက်ခဲတွေကြောင့်စိုက်ပျိုးလုပ်ငန်းကိုလည်းကြီးမားတဲ့အထိရောက်မှုထိခိုက်မှုတွေရှိနေတာဖြစ်ပါတယ်။တဖန်နိုင်ငံတကာကုမ္ပဏီကြီးတွေအနေနဲ့စီးပွားရေးလုပ်ငန်းဆိုင်ရာတာဝန်ယူမှုစီးပွားရေးကျင့်ဝတ်တိုက်ခိုက်ရဖိအားပေးမှုတွေကြောင့်ရှင်နှစ်မြောက်နယ်လောက်ကိုင်းရကထွက်ခွာဖို့ဆုံးဖြတ်ကြတာကြောင့်
Kabyang Vien Pyang Lane Nire, Nanganjang, Wiji Muarane, Adika, Jazo, Chet Checker, Kayuyashi, Konka, the Anzada, Yang Chayang, Wiri Rega, Miazugo, Sizi Pit, Dong Sue Jara Riga, the Running and Siwaigo, Yuin, Piazzi, Zere, Down Ri Pipare, D. Chella Driga, the Kubituku, Pipuani Ari Shidalo, Bounce on me Pipuaga, the Running and Yet Siwai, Ludu Yet Loka, Wing Wirigo, Didi Tada, Tigai Lani Ale Pipare, D. Chella Dripe. တရားဥပဒေစိုးမိုးမှုကြာဆင်းလာတာကြောင့်စီးပွားရေးလုပ်ငန်းတွေပေါ်ထိခိုက်တရားမှုတွေလည်းထည့်သွင်းပြောဆိုရမှာဖြစ်ပါတယ်။ကုန်သွယ်မှုရောင်းဝယ်မှုပို့ဆောင်မှုတွေမှာလူရဲ့ခံရတာအများတိုက်ခံရတာချိန်ကြောင့်ငွေကြေးတောင်းခံမှုတွေကလည်းပြီးခဲ့တဲ့နှစ်နှစ်တာကာလအတွင်းတည်တာထင်ရှားစွာမြင့်တက်လာတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ် 2018နှစ်နှစ်ထောင်60ရာနှစ်2080ရဲ့ငွေလဲနှုန်းကကြက်သုံးနောင်ကျော်အထိနှစ်လနီးပါးကာလအတွင်းမြင့်တက်ခဲ့တာဖြစ်ပါတယ်။စကောင်းစီနေနဲ့နိုင်ငံသားငွေကြေးကိုအာဏာနဲ့လဲလှယ်ချုပ်ကိုင်လိုတာအပြင်ပြည်ပကပေးပို့လာတဲ့ငွေကြေးတွေနဲ့တိုက်ခန်းအဖွဲ့အစည်းတွေကိုထောက်ပံ့မဲ့ငွေကြေးတွေကိုတားဆီးလိုတဲ့ရည်ရွယ်ချက်နဲ့လဲမိတ်နွေစည်းမျဉ်းတွေထုတ်ပြန်ပြီးပိတ်ပင်ခဲ့ရာကမြန်
ကျွန်တော်တို့ကတော့ဒီနေ့ဒီရောက်ရှိခဲ့ပြီးပြီးခဲ့တဲ့နှစ်ကစလို့လက်ရှိအချိန်ထိတရားဝင်လမ်းကြောင်းကနေတလကိုလေးငါးသောင်းဝင်ကျင်လှုပ်လှုပ်ဖို့ပြပထွက်ခွာနေကြတာဖြစ်ပြီးတရားမဝင်လမ်းကြောင်းကလည်းဒီချက်မနေတဲ့ရေးတွဲရှိတဲ့လုံသားတွေထွက်ခွာနေကြတာဖြစ်ပါတယ်မြန်မာနိုင်ငံကနိုင်ငံရေးအရပြည်ရင်းစစ်ကျဲပြန့်စွာဖြစ်နေတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်လို့စီးပွားရေးကလ
ဒီတစ်ချက်ဆိုးရွားတဲ့အခြေအနေတွေကြုံတွေ့နိုင်ရခြင်းရှိနေသေးပြီးလူလူရဲ့ခံနိုင်စွမ်းရည်ကဘလောက်ထက်ရှိအောင်မလဲဆိုတာပြောဖို့ခက်တဲ့အနေအထားလည်းဖြစ်ပါတယ်ရှင်။